radio si dilu kuta obilio tane kigo o pyangani mo yote no ma set chin ne alwang ali pe lai ni da la kwe kute ma ma phi nai ni de pruo de aမူရနောင်ယူတွေ့မိရဲ့ကိုရဲ့ရင်မအပြန်လမ်းမှာမရရနွယ်ကျဲငယ်ဒီကွယ်အမှန်ပြောရင်တည်နိုင်မရဲ့သူတို့ရဲ့ရင်ထဲမှာကွယ်တန်ရုံးလင်းမလီရဲ့ပြန်တော့မယ်လေနှုတ်ထက်ခဲ့ပါတဲ့တကူမဖြေသာတယ်ညမမွေးရဲ့ညမွေးပါပမာနေကုတောင်းပြီးမှုခန္ဒီခီးတို့ပြန်ရတော့မယ်ဝဲအာချီရဲ့လွမ်းသာသည်ရေကဖွဲ့လို့နှုတ်ဆက်ပါလေကွယ်တို့များပြန်ဆုံးမယ်မလွယ်လာလို့လို့ခွဲခွာရလေတဲ့တန်ရုံးသင်မာလေးရဲ့ပြန်တော့မယ်လေနှုတ်ထက်ခဲ့ပါတဲ့မလွယ်တာလို့ခွဲခွာရပြီမယ်အသဲနာမိတဲ့အမှန်ပါပဲချစ်ရေကိုတို့အတန်ချက်ဆက်သမဘဝဟာတော်ဝင်ပြီးရင်ဌာနေခီးကိုပြန်ရမယ်ဆိုတာနားလည်ပါလေတနေ့ပြန်မှာသိရနဲ့တွဲတာခင်မင်တန်ရောစဉ်ပြစ်ကြရတဲ့တို့များဘဝဟာပြန်ကာနေမှာလွန်းစရာအတွေးတွေနဲ့အခုတော့လေဝမ်းနဲ့အားငယ်မျက်ရည်တွေ့ရရပြီစူတောင်းခဲ့ပါတဲ့အချစ်ရဲ့ကာမကုံရင်တို့တွေပြန်လဲဆုံတွေ့ရရပါစေလို့တောင်းစုချွေရင်းပြန်ကာနီးမှာတချင်းလေးတပုတ်နဲ့နှုတ်ဆက်ခဲ့ပါတယ်အချစ်။ဟောဒီတချင်းလေးတပုတ်နဲ့နှုတ်ဆက်ခဲ့ပါတယ်။မင်္ဂလာဖြောစီတီလူကုတောင်းဝပြီလေတော့ထန်နေခီးကိုအော်ပြန်ကနီးမှုရုတ်တရက်နှုတ်မဆက်ချင်းနဲ့အလွမ်းသလားကွယ်ကိုတဲမမဖြေနိုင်လေးလေသူ့တိပါမသမုဒ္ဒရာနောင်ယူတွင်မိရတဲ့ကိုရဲ့ရင်မအပြန်လမ်းမမရရနွယ်ကျဲငယ်ဒီကွယ်အမှန်ပြောရင်သိနိုင်မရဲ့သူ့နူးရဲ့ရင်ထဲမှာကွယ်တန်ရုံးလင်းမလေးပြန်တော့မယ်လေနှုတ်ထက်ခဲ့ပါတဲ့မလွဲတာခွဲခွာရပြီမယ်ကိုလိုဘဝရည်များရင်ထဲသို့ထိတ်တိတ်တခုမဖြေသာလေညမမွေးတဲ့ညမွေးပါပမာနေကုတောင်းပြီးမှုထန်နေခီးတို့ပြန်ရတော့မယ်ကွယ်အော်ချီလွမ်းသာသည်ရေကဖွဲ့လို့နှုတ်ဆက်ပါလေကွယ်ထုတ်ပြန်သွားရင်လွမ်းသာသည်ရေထဲပါတော့ကွယ်စက်ပွဲလဲပြီးခဲ့ပြီးမှုကျင်းနာတဲ့နဲ့ခွဲခွာရတယ်တနစ်နေတော့သူများပြန်ဆုံးမယ်
คว้ขวายาลีเดไตยอลิมาลีเยเปลี่ยนน้อมเมลีต้องแท้แค่ว่า